เจซูรอရှင်เอกมหาปันฑิตมโหสถยารอพะย่ะจีอมราปุราหมิ่วเมงลาจิตตาตมะยงจีบ่อตวินเนเสสิยะสัตตละ60กุเนนายหอจาสงมารอมูอะตอตมะตะนันตุสรามรณะเตยารอยันรัวละทาสุเตยารอเตยโตปิชอบชิมยาตงดะละนันตงดะกะเตยังหาวะเตยังตงดะ ဒီလိုပဲသုံးစံပေါ်တာကခန္ဓာကိုယ်သုံးစံပေါ်တာဒါရှိတယ်ဒါကသုံးတပ်ပါဘုရားမကျေနပ်ဘူးဘုရားသုံးစံပေါ်တာကရှိလို့သုံးစံပေါ်တာသုံးတပ်ပါတယ်လို့ပြောတယ်ဘုရားမကျေနပ်ဘူးမကျေနပ်တဲ့ကျန်တာကဘုရားမကျေနပ်မှန်းသိဘူးသင်ပြဟောရမှာကာလာပါသင်ပြပြောရမှာကာလာပါသင်ပြသုံးစံပေါ်မှာသိရမှာပုဂ္ဂိုလ်ဖြစ်ပါဘူးအေးဒါဖြင့် ဒေသမကျဒေသမကျဒေသကျဆင်းရဲကြဆရာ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 ကျဆင်း
သူကရင်းကြအောင်လို့ငါခန္ဓာကိုယ်ရဲ့ဒီနေ့ချက်ငွေချင်းတင်းတဲ့ဒီတန်လေးပါကျဆံပူသွားကြတယ်။စရာစရစရောကနေလမ်းနေပါ့မယ်။အဲ့ဒါကစရာစရဆိုတာကဘယ်လိုမျိုးလဲ။ယေစရာနိုင်စရာလို့ကရုဏာနဲ့ဆိုကြလို့ဒီစရာတွေကလည်းသူတို့ဘုရား။မရမစရာတွေဆိုကြတယ်။တတ္တဝေဇိရတ္တခန္ဓာကိုယ်ဆံချီအေးရဆိုတယ်ဗျာ။သူရဲ့ဒီလိုဆုံးသွားတော့အဲ့ဒါကိုလည်းကျန်နေရင်ပြောရခဲ့တယ်။သရဏဗုဒ္ဓရင်းအောင်လုပ်တဲ့သရဏနဲ့ပြန်အောင်လုပ်တဲ့သရဏတေသေးကြည့်ပါလားလို့ဆုံးတဲ့ချက်ပါ။အဲ့ဒါကိုသုံးတဲ့သိတယ်မပြောရမနဲ့ခန္ဓာကိုယ်တော့မှာသုံးတဲ့ကြောင့်ဘာရန်ဖြစ်စေလူဖြစ်စေ။ရန်ဖြစ်စေလူဖြစ်စေသုံးတဲ့ကြောင့်ပါဆိုအဲ့ဒီသရဏမနာရှိမရှိသုံးတဲ့သရမဏသံဃာရေသရမဏသစ္စာတုသရာဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာဥဒ္ဒံရေဒီဝဲသဖြင့်ဒီဝိဒုက္ခသစ္စာဘောခန္ဓာရေဒုက္ခသစ္စာရှိပါလားသုံးတာဒီသုံးတဲ့ဆိုတာကသရမဏံဝိသနာတိဒုက္ခသစ္စာကိုလေဒုက္ခသစ္စာကိုဒုက္ခသစ္စာအောင်ရှိတယ်လို့ပြီးတယ်ကမဂ္ဂသစ္စာကဖြစ်ပါလေတဲ့။သုံးသက်တော့။ဘောကြောင့်ဆရာမရဏရောက်တော့ဒုက္ခသစ္စာ။ဆရာမရဏရှိတယ်ကိုခန္ဓာကိုယ်ကကြံသုံးသက်တဲ့ညာနဲ့မဂ္ဂသစ္စာ။သစ္စာနှပါးလာပေါ်လဲကွာသုံးသက်တော့။ဆင်းပြီ။ဒါကြောင့်ဒီမှာလေဘာမှလုံးနေရရရေခန္ဓာကိုယ်ကြီးကဘာရှိတယ်ဆိုတာကသုံးတယ်နိဗ္ဗာန်သုံးတဲ့ခါကျတော့ကျန်သရဏမရဏရှိတယ်ပုဂ္ဂိုလ်ဆန်းစီဘူးလေးလည်းမျိုးသေးလည်းဆန်းစီဥဒ္ဒဏ်နေပါတော့ဟောလောင်းလို့ပြောတော့မသိဘူးလောင်းကြောင်လို့လည်းဆိုတာကမသိကြဘူးသူကအဲ့ဒါမပြောင်းလဲနဲ့လောင်းနေတာမပြောင်းလဲနဲ့ဆိုးအောင်လောင်းနေတာလည်းပြောင်းအောင်လောင်းမရဏလည်းမဟုတ်ဘူးပြောင်းပြောင်းလောင်းထိုက်တယ်မရဏရအောင်ရောလူကြောင့်ပြောင်းလုပ်ကြတာလေသာတေလို့ဒီမိဘကြီးပဲမှတ်ပါမဲ့ခင်ဗျားတို့ကသေမင်းပါနေတယ်လို့ဘုန်းကြီးကပြောချက်ပြောတယ်ဘုဒ္ဓံယေယံသာဒီလာဓိကာရဏံနေရယံဝလာတဲ့သဘောငရလာတဲ့မနေ့ရောင်းမနေ့အားလုံးကျမဘူးကွာမနေ့ကအနေဆုံးပြောချင်တဲ့ဘုန်းကြီးကြီးရောက်လာတယ်ဘုန်းတော်ဝန်ရောင်းလာတော့နှုတ်ဆက်မှာပဲတော်ရမနဲ့ဒေမင်းဤဆောင်လာခဲ့တဲ့ရှင်သောကဒေမင်းဤဆောင်လာခဲ့တဲ့ဆိုလို့ရှိရင်မလဲပါဘူးဆိုတော့ဗရဟန္တရဏကျွန်တော်ခေါင်းထားခဲ့နေတယ်ခေါင်းထားခဲ့နေတယ်ကျွန်တော်ဒီရတဲ့ပုဂ္ဂိုလ်ဖြစ်မှာပေါ့ဘုရားကနာရလာတော့ဒေမင်းနဲ့တူတူလာခဲ့တဲ့အခါဖြစ်ပြီးဒီကလာနေတော့ရိုက်တဲ့ဒေမင်းတတ်တဲ့ဒေမင်းရိုက်တဲ့ဒေမင်းရရဲ့အတွက်ကျွန်တော်တို့ဒီအနာနဲ့လည်းရိုက်နေတာပဲတတ်တဲ့ဒေမင်းကအချိန်နဲ့ဆောင်ရတာပဲ။ဒီညနေဒီနေရတာကိုသုံးတော့ပါလို့ပြ
Yang mana riba payment yang mengira, mana tunggal jaya lah mereka. Yang kata tunggal jaya, tunggal jaya dah, dah tunggal jaya, bisa mana tunggal? Karena kita tunggal jaya. Siapa nak? Kamu riba yang guru, cerma si lalu, cerma ni pe, mana guru? Kamu ni kalau orang yang mana ni kalau, sang yang bala. So, karena beliau berjima dukha desa mesti bala. Dukha desa bala itu tilung bala. Tilung yang mereka ada. Dua bala. Tilung juga. Mereka dua yang berjima. Mereka tahu dua yang berjima. Dua yang berjima. Dua yang berjima. Mereka berjima. Mereka desa berjima. Dua yang berjima. Dua yang berjima. Dua yang ที่ได้ก็ถูกต้องที่ได้ก็ถูกตัวนี้จําบ่ว่าได้ล่ะมันได้ก็เลยเสียชีวิตนี้ตัวนี้จําบ่สุดาก็ตบป่าชีวิตเนี่ยมันน่ะจะบ่อยู่ไปได้ที่เจอไปได้ที่ก็ไม่ได้ครับเออก็ชีวิตนี้ตัวนี้จําบ่รู้เสียครับอุปัตตนะเนี่ยแท้พอมั้ยอุปัตตนะเนี่ยแท้พอมั้ยธรรมะกนะตึกสุขเนี่ย ต้องตัดตัวก่อนบางทีก็ได้สังฆะเนี่ยยากกว่าตัวเจ้าตัวเจ้าเนี่ยคือได้จริงๆคือได้จริงมาอย่างไม่ได้ว่าเราจะมาพอกับพิเศษได้อย่างว่าเรียกเราจะเรียกแล้วเราจะไปตนเจอแล้วไปยังสร้างให้ได้จริงๆคือไม่ลาบอู้ลาบมาลาได้จริงๆดูดิทุกข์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 ไม่ได้ก็ทุกข์ มันดีได้ด้วยอํานาจกับตัวไม่ใช่อํานาจกับตัวไม่ใช่อํานาจกับตัวนะคือเรื่องเชิงตรงนี้เรื่องเชิงไม่ใช่ลําตัวนี้เลยโดยไม่มีมาก็จะว่ามาสุขันทีตอนนี้ได้เพียงตัวละปุ๊บทุกข์ทุกข์นั้นไม่ได้ตัวละปุ๊บทุกข์ทุกข์นั้นไม่ได้ตัวละเอ้ยมาใครจะเสร็จแล้วกว่า ဩဒီသရမဏဗုဒ္ဓမြတ်လာပါလိမ့်မယ်။ဒီမှာနာဗုဒ္ဓမြတ်လာပါလိမ့်မယ်။ဘုရားရှင်ရဲ့ဒီလိုမျိုးပါမယ်ဗုဒ္ဓမြတ်ဗုဒ္ဓလာပါလိမ့်မယ်ဆိုတဲ့။ဥပ္ပဒိနိဒါနဗျာ။ခန္ဓာ၅ပါးရှိလို့လာတာ။ခန္ဓာ၅ပါးရှိလို့လာအောင်။သဘောပါ။ဒါဘုရားဝါကျင့်တယ်။ ဒီလိုပြောရတယ်ဟောဇာမနာဘယ်ကလာပါလိမ့်ဆိုမြေလိုက်တယ်ဘယ်ကလာလဲခန္ဓာနာဘာခန္ဓာနာဘာမရှိဘူးဇာမနာမရှိပါဘူးဒါနဲ့ခန္ဓာနာဘာအကြောင်းတမှုတရားဇာကကျိုးဒုက္ခဇာမနာကကျိုးဒုက္ခမရဘူးကောင်းလေရတယ်ဒီတမှုတရားခန္ဓာချုပ်သွားမှာဇာမနာမချုပ်ဘူးဒီလိုဆိုတော့ဘောရ ဖုန်းနံပါတ်မဂ္ဂတစ္ဆာနဲ့ဒုက္ခတစ္ဆာဒီကအခုဒီကရာဖြင့်ဒီခန္ဓာချုပ်လို့ရှင်ဒီဇာမရဏချုပ်မယ်ဆိုတော့ဒီသမုဒ္ဒရာနဲ့နိရောဓသွားပြီလေပါခန္ဓာကတိဘုံတော့ဒုက္ခနံပါတ်ဒီအခုဒီရာကနိရောဓနံပါတ်ဒီလိုသစ္စာလေးပါးကိုသိပြီးသွားမယ်မင်းဘောသာဘောသာဘောသာပြီကောင်းပြီရဲ့ဆက်သေးပါဦးကမင်းသိပါဦးဒီလိုရှင်မှာ သမထနာတုပ်ပါကိုယ်ကိုယ်သုံးသက်တဲ့တုပ်။ကောင်းပြီခန္ဓာနာပါဥရိတရားကဒါကများလာပါတယ်လို့သက်ပြောတယ်။ဝေရုံပါ။အဲ့တော့ဘယ်ကလာတယ်လို့ပြောလို့ရှိလို့ရှင်။ဟင်းနဲ့ခန္ဓာကလာပါ။ခန္ဓာရှိကခန္ဓာစုံရှိကခန္ဓာ။ခန္ဓာစုံရှိ။ခန္ဓာကလာ။ခန္ဓာကမလာဘူး။ ကောင်းပြီတဲ့ဗျတဏှာကသမှုရဲ့သစ္စာနော်တဏှာရှိလို့လို့ဒီကမဂ္ဂသစ္စာပေါ့ဗျာရှင်းနော်ကောင်းပြီအဲဒါဖြင့်တဏှာကြောင့်ခန္ဓာ၅ပါးဖြစ်ရတယ်ဆိုတော့သမှုရဲ့မဂ္ဂတိဘုရားတဏှာချုပ်သွားလို့ရှင်အဲဥပ္ပရိခန္ဓာ၅ပါးလည်းချုပ်သစ္စာ၄ပါးပဲပြန်ပြီးဒီတော့လည်းသစ္စာ၄ပါးတစ်ခါကြည့်ရအခုတစ်ခါ၅ပါးဖြစ်ရတယ်ဆိုတာလည်းသစ္စာ၄ပါးပဲ
ြန်ပြောမယ်ဇေယမောင်ကရလာတော့နေလိုက်တော့ခန္ဓာငါးပါးရှင်းကောင်းပြီတကယ်ရှေ့ဖြစ်တယ်ခန္ဓာငါးပါးဇေယမောင်ကပေါ်ပေါ်တယ်တရားပြန်မဆရာလာဖန်ကျင်းလို့ဘဝလေးရောဘဝလေးမင်းတို့ဆက်ပြောပါအောင်ကွာတယ်ဇေယမောင်တဏှာနိဗ္ဗာန်တဏှာကြောင့်ကြောင့်တဏှာမရှိရင်နာလို့တဏှာမရှိရင်ခန္ဓာမရှိဘူးတဝကြဒါချင်းတဏှာဓမ္မရေသစ္စာခန္ဓာကတူတယ်ကောင်းပြီကွာတဲ့ဒီတဏှာထုတ်သွားလို့ရှိရင်ဘာဖြစ်မလဲဒီတဏှာထုတ်ထုတ်ပြီဒါပြန်တဏှာထုတ်သွားမှသိတဲ့ညာမှာကတည်းခန္ဓာထုတ်သွားတယ်မြဲတယ်ဒီလိုသစ္စာလေးကသိသိကြည့်တွေ့ရရှင်းပြီနော်ကောင်းပြီဒီတဏှာဝင်ရလာတော့မင်းဆက်ပြီးကောင်းပြီလေကွာပြန်လာဒီတဏှာဝင်ရလာတော့ဆက်ပြီးမင်းဘုံကပါအောင်လေကိုကိုကြာဒီတဏှာဝင်ရလာတော့လို့တွေးဖို့အမှန်ကောင်းပါလေကိုကိုသုံးတော့ပေါ့ကိုကိုသုံးတော့ပေါ့ဟုတ်လားတဲ့ဘယ်ဒီတဏှာဝင်ရလာတော့ဆိုတဲ့ခင်ဗျားတို့ပြောလို့ရှိရင်ဒါအကြောင်းရင်းနဲ့ကြားမှာဘုမတ်တတ်တယ်လည်းနဲ့ပြောမှာမဟုတ်ဘုရားရှင်ကိုရမေကြီးသိချပြောတာဆိုတော့ဒီပြရည်ကြတော့တဏှာကြတော့ဘာလို့ပိယတတယုတ်ကလာတာပါဆက်ခုသောတာကာနာသိဝဒါယမနာဒီစက်ကလေးနဲ့၆ပါးလားနာဝရလာရုံးဆိုအာနာချက်ပါလေရှင်းပြီးရတာတက်ဖြစ်တဲ့အာနာချက်ပါလေပြီးရတဲ့ဖြစ်တဲ့တာတာပါရလာဖြစ်အပ်ပါရအပ်တဲ့ဇေယရကငါရှင်းပြမယ်လို့ပြောရှင်ပြမယ်ဒီကနာဘယ်ရလာလဲသူ့ခင်လို့ဒီကနာလာသက္ကုလောကပြီးရဤတန်ပါတဲ့အိသေသာကနာသက္ကုလောကလောကနဲ့ရှိခုရှိခုတာလေပြရည်ကနှစ်တဲ့သဘောရှိတာတည်းကတာရတော်တော်ရှိဣဿရီတာရတော်တော်ရှိသဘာဝဆက်ရှိနိုင်သာသနာထေဒနာရှိဥပိ္ပဇာမနာဖြစ်စေပြီးဥပိ္ပိရှိဩဒီတနာပဲကလာပါလေလုံးလုံးပဲတဲ့ခင်ဗျာပြရတတရတာပြရတတရအကြောင်းတနာကျိုးလာတယ်ဟုတ်ကြဆက်ကြည့်ကြပါကိုယ်ဆက်ကြည့်ရခင်ဗျာမျိုးလုံးလေးကိုကြီးရတဲ့ဆက်ကအဲဒါဝန်တာမျိုးလုံးလေးကြီးရဒါရင်းလုတ်ကန်စားအောင်မှာပဲဆိုတော့တနာမလာဘူးလားဘုန်းနဲ့တည်းကမျက်မှန်လေးရရင်ပဲသူထွန်းရဝန်တာဘုန်းနဲ့တည်းကမျက်မှန်လေးရတဲ့ဝန်တာဒါကမျိုးလုံးကြီးရင်ဒီလိုကိုဝန်တာလို့မျက်မှန်လေးလေးဒါဖြင့်ဆက်ကူလို့ပြီးပြရိုက်ပန်ပါတိုင်းပြရတာတော့ဘောတရားလားဒီကဒီတနာပဲရလားဒီအာရမရလားရှင်းတယ်တနာပဲရလားအာရမဆိုတော့ဒီဆံပါဠိကနေတိုက်ပါရမယ်တိုက်တောင်းပြီဒါကြောင့်ဟောသုံးလို့ရပြီဗန္တတယ်မနာလို့ပြီးပြရပြီဗန္တတယ်ကျော်ဟောရလေဒါတော့မနေဘူးလားတောင်းပြီတော့ပြန်ဩဒီတနာပဲရလားပါလိမ့်ဆိုပြရကတည်းရုပ်ကလာတယ်ဝိယကတာသဘောတွေလားရှင်းလားသူထွင်းရပါတဏှာဝေရလားဝိယကတာဖြစ်တဲ့ယုတ်သဘောနာဘောရလားတဏှာလို့ဒီဘက်ကယုတ်ကူနော်အဲဝိယကတာဖြစ်တဲ့ယုတ်သဘောနာဘောရလားဆိုတော့ယုတ်နာဘာကြောင့်လဲဆက်ကလေးတွေဝိယကံတရကံသောတံလည်းဝိယကံတရကံကာနံလည်းဝိယကံတရကံဒေဝလည်းဝိယကံကာယလည်းဝိယကံတရကံမလားဘူးမနောလောကေဝိယိသံတတိသီလာရပဲတဲ့။ဒါတဏှာကြီးလည်းတွေ့တယ်။တွေ့လို့။ဖြစ်ပြီ။ပြန်ပြန်ကြလာ යි ။ဇေယမနလည်းပဲကခန္ဓာငါးပါး။ခန္ဓာငါးပါးကြီးလည်းပဲကတဏှာ။တဏှာကြီးလည်းပဲကဝိယတတဖြစ်တယ်ဘူး။ဣဇ္ဇကေနာ6ပါး။ဝါ။အဲ့ဒါဟာတဲ့ငါပြောတယ်ကိုမကြီး။သုံးလိုက်ခိုင်းလိုက်ဆက်မင်းတို့ဒီလိုအရင်ကြက်ကြသုံးလိုက်ဆက်သဘောကျအဲ့တော့ဒီကသမှုရဲ့သစ္စာသူကဒုက္ခသစ္စာကိုတွေ့တယ်။ဘောရင်သူကအကြောင်းဖြစ်သွားတယ်
Tuhan jangan kemudian macam itu kan. Tuhan jangan. Kami tu dah cuba macam tu, kami cuba. Tu cuba macam tu, kami cuba juga. Malah lalu baca kami sekarang ni. Jangan sama-sama tu. Macam sama-sama tu. Kuku tu dongeng ni, ni banyak kan. Cuma kuku dongeng ni, dah saya dah banyak mana. Mana ulang? Sim, jangan ni lagi. Siang malam lagi. ขนาดว่าเลยขนาดว่าเลยอ่ะเออเบี้ยก็จะติดไอ้นั่นแหละครับว่าจ้ะเบี้ยก็จะติดไอ้นั่นแหละครับคือต้องตบป่ะคือต้องตบเลยใช่มั้ยตัวจะจะอยู่ในที่ที่อันนี้เลยเนี่ยยังตัวเราไม่เห็นยังตัดปิดตรงใช่มั้ยมีเว้ยมีเว้ยมีเว้ยก็นะว่าก็ อดอแกนเนี่ยดูดูเนี่ยเป็นนะครับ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 
देता बड़ा लाल रूम में मजे जा पूरे सोल्यूशन के ये मरना ये जांगू मां ये मरना शिजों में मति ये मरना जांगू में मति बे मेरे को को ये मरना अच्छी गाय तो पता ये मरना अच्छे जांगू में गाय तो पता तो दोनों में दे बोला मते मैं बड़ा गाय बड़ा मां से ऐसे में से में लगाम से में हैं कलम आचे से तो तो ये है क्या प्लान था क्या है ก็พอได้อาวุธมีเลยสิเอ้กุกันน่ะมันไม่เยอะเสียสิมันไม่ดีแต่ก็จะใช้มันไม่ดีถ้ามันไม่เยอะจะไม่เยอะเชาไม่เยอะเชาเป็นดีกว่าเนี่ยอย่างนั้นก็ได้ในนี้ก็ไม่เอาหมองแล้วไม่มีหมองแล้วไม่มีหมองแล้วเดี๋ยวมันอยู่ก็แล้วเสร็จแต่ไหนอยู่เช่นเนี่ยอย่างนั้นอย่างนี้ก็ได้เลยได้ก็ได้ ကိုယ်ကိုယ်တုံးတန်ပြီးပေါ့နော်နေ့တဲ့နေ့ကလည်းပြန်ပြီးတော့ကြည်လာတယ်မှာဒါမှမပြီးဘူးကြည်လာတယ်ဝိဉာဉ်ရေးဆက်ဖို့ဘာမှမကျင်တော့ဘူးကြည်လာတယ်တက်တာကုတ်ကူမှာမင်းကခုတွဲရင်တက်တာလေးပါလေးပါဖြစ်တယ်ဖြစ်တယ်ကောင်းပြီပြန်မယ်ဇေယမန္နာကလည်းခဏခဏပါဟုတ်ပြီခဏခဏပါကြည်လို့ဇေယမန္နာရှိရတယ်ခဏခဏပါလို့ရည်ရည်တော့မဆောက်လို့ပါလေ ဒါနာဒါနာဒီနာရလေလာလာလာပြည့်တဲ့တဲ့အာရဏာလာခြင်းပြည့်တဲ့တဲ့ဒီအာရဏာလာမိမိကနာကြရမှာရှုပ်ထွက်တဲ့ကနာစီကကာယမနာဒါဘုပ္ပိချက်ကနေတဲ့လေရှင်ဒီကနာလာချက်ကနေတဲ့တဲ့ဒီနာချင်းဒီကနာလာဒီကနာချင်းဒီရှားမနာလက်ကြောင်းကောင်းရှင်ထုတ်အားရမှာခနာတို့ခနာကိုသဘောပါ အဲ့ဒီတော့ကွာတဲ့ဒီအမရနာဟာဥရိစရခန္ဓာ၅ပါးလားရခန္ဓာ၅ပါးတဏှာလားအဲ့ဒါတဏှာပဲလားပြည့်ရတဲ့ဖြစ်တဲ့အာရဏလားလည်းဆိုတာမနုတိနေလို့ရှိရင်ကွာတဲ့တရားတွေငါပြောတဲ့ကံကိုယ်မျိုးကြီးပွင့်လာတော့မနုတိအကြောင်းကိုဆက်တတ်တယ်တဲ့ငါပြောတဲ့ကံကိုယ်မျိုးကြီးပုံထုံးပေါ်လာလို့ကမနုတိအကြောင်းကိုဆက်တတ်တာဖြစ်ရမှာပေါ့ ပြန်ပရိလမပြရသစ္စာပေါ်တယ်အနိလမပြရတော့ပြရတယ်သမုဒယသစ္စာပေါ်တယ်ပရိလမပြရတော့ဒုက္ခနဲ့သမုဒယနိရဏနဲ့မကဘုံပေါ်လာတယ်ပြန်ပရိလမဒီအရှင်တန်းပြရခြင်းတော့သမုဒယဒုက္ခကြီးပေါ်ဒီလိုကြားရတော့ဒုက္ခနဲ့သမုဒယအနိရဏနဲ့မကလေးတိကြီးပေါ်သဘောပါ ແລະແມ່ນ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 ເອົາລະພິຍະກະຕາເດີ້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 ພິຍະກະຕາຄືເຊົ້າເດີ້ກັນເດີ້ວ່າກາມະນາພິຍະກະຕາເດີ້
သူတို့ကလည်းလာတော့ဦးညမေးလိုက်တဲ့ကြောက်ဒီဘက်ကွာဘေးကတည်းကဆရာတော်မမြင်မှားတဲ့ဒီကလာတာနှလုံးမမှားဘူးနှလုံးမမှားဘူးရှင်းဘယ်လာနှလုံးမမှားတဲ့ကလာတာဘယ်လာတော့ဘေးကတည်းကဒါနောင်နောင်ကအကြောင်းပြရတဲ့အကျိုးရှိပါတယ်။ဒါဖြင့်ခင်ဗျားတို့မှာနှလုံးရမှဆိုတော့အာရဏိကမနုပိတာရ။အော်နိဗ္ဗာန်မရနိုင်တယ်လို့သူပြော။ရနိုင်တယ်လို့သူပြော။ရနိုင်တာအာရဏိကမနုပိတာ။မရနိုင်တာကအာရဏိကမနုပိတာ။သဘောပါ။ပြရတဲ့ဘယ်ကလာလဲ။အာရဏိကမနုပိတာရ။ရှင်မေဘေရတ္တဘေရတ္တအာရုံအာရုံကမေကာရကလာတယ်ဆိုတော့ငါတို့ကကျန်ရှင်အနိစ္စတောဒုက္ခတောအနတ္တတောရောဂတောဘယတောဓမ္မစက်တောလက်ဒုက္ခတေဒါနတ္တတေဒါရောဂတေအာရုံဘယသေးပြန်နေလဲဒီလိုကငါတို့ကမရှိဘူးမရှိဘူးဒါဒီနေရှားအတ္တဒုက္ခအာရောကြအနာကင်းတာဘယ်ရသေးမရှိဘူးငါတို့ဒါကိုယူနေတဲ့အတွက်တရားတွေယူနေတဲ့ဒီသင်္ခါရမလားဘူးဒီကုတ်ကိုခင်ရပေါ့ဒီကင်းလို့ရှင်ဒီခန္ဓာကလားတော့မလားဘူးနရကနာမလားဘူးဒီခန္ဓာနဲ့ဒီဇာမရဏခံပြေလို့ပါသဘောပါဒါဖြင့်ဒီနှလုံးသားမှာဒီတော့သူ့ကိုနေသာဒုက္ခအတ္တအာရဗျာဘယ။ဘာဖြစ်ရ။သူဒီကလာနှလုံးသားမှာနှလုံးသားရဲ့ကဏ္ဍလား။ကဏ္ဍနောက်ကဏ္ဍလာရဲ့ကဏ္ဍလား။ကဏ္ဍလာရဲ့ဝနာပေတွေ့ရ။ဝနာပေတွေ့ရ။မြေရသူရ။ဒါဖြင့်ဒီဝနာပေလက်တဲ့အရင်းကြရရှာချက်ပါလို့ဆိုလို့ရှိရင်နှလုံးသားမှာမပြောရမ်းဆုံး။သူ့တမျိုးပေါ်ရ။ဒါဖြင့်နှလုံးသားမှန်တယ်နှလုံးသားမှန်တာဘာလို့ဆိုတော့နှလုံးသားမှားပြီဥပဒနာမရှိတဲ့ပုဂ္ဂိုလ်ရေလို့တော့နှလုံးသားမှန်ဥပဒနာရှိတဲ့ပုဂ္ဂိုလ်ကဥပဒနာသာဆိုကဲဘာလဲဒါကြောင့်ဥပဒနာမရှိတဲ့ပုဂ္ဂိုလ်ကဘယ်မှာနှလုံးသားမှောင်းဥပဒနာမရှိတဲ့ပုဂ္ဂိုလ်ဘာမှမဖြစ်ဘူးအဲ့ဒါဘယ်လဲငါဖျားကသူ့ကွမ်းလာတယ်ခေါရီကတန်လျက်ဖြီးတယ်နှလုံးသားမှာတန်လျက်တန်လျက်ဖြီးတယ်နှလုံးသားမှာနေပဲကြာဥဒ္ဒံတယ်နှလုံးသားမှာဥဒ္ဒံတယ်ဒီကဲကွာငါပြောပြန်တယ်မင်းတို့ဟောဒီဘေးရပေါ်တယ်ဟောရရကွာအချိန်နဲ့ရောတယ်အရက်တူတယ်ငါတောက်ပါနဲ့သူငါလည်းနေခေါ်တယ်ငါပြောပြန်တယ်ကမင်းတို့ကြည့်မင်းတို့နှလုံးသားမှာနောင်ရမနဲ့ကျန်တယ်ခင်ရမယ်ခင်ရမယ်မင်းရမယ်ဆွေးရမယ်ကြံရမယ်နောက်တစ်ခါရမယ်မင်းဘူးကဲအဲ့ဒါရင်မဆိုးတော့မင်းတို့ဓာရီတောင်းနေနေနေဓာရီတောင်းနေနေမလို့ရှင်မင်းတို့ဒီကလေးဆိုလို့ရှင်ဖြင့်ပြေလောက်အောင်ရောက်တာဖြစ်မယ်ပြေရင်နဲ့ပြေရမယ်ဆိုတော့မင်းတို့ဒီကိစ္စကိုပြောရတယ်ဒါကြောင့်ဒေသတွေကမင်းတို့ငါကတော့အနာနာနေခေါ်တယ်ခေါ်ရတရားတွေပေါ့ဘီရတန်တဖြစ်တဲ့ကြောင့်မင်းတို့ဘောတော့ဘီရတတာပဲတော်တော်ရှင်းနေရောက်တာပဲအသိဉာဏ်ရောက်တာမင်းတို့သွားမတော့ဘူးနဲ့ဘာလို့ရှင်ဒေလောက်အောင်ယောဂတော်ဘယ်လိုဆိုမင်းတို့မခုတော့ကြုံရတော့မှာပဲဆိုတာငါပြသေးချာဟောတယ်ဘယ်ရောက်လာလဲဒေသာမှားမှာလို့ဝန်လာတယ်ဘောတော့တောင်းရခေးတယ်ကတော့ဒီဘောမှာတာခင်တန်တာသမိခင်တန်တာပြစ်စ်ခင်တန်တာနဲ့ခေါင်းရောက်တယ်တောင်းရခေးတယ်နိုင်ရနေဝန်ပါအမပြေပြီးဝင်သွားတယ်။ဘာလို့ကနဝါ၊သမီးတွေကနဝါလို့ပြေးနေရှာတာဝါ။နတ်တွေပေါ့။မစွန်းနိုင်နဲ့။ဘယ်လိုပြေးပါ့။နတ်။နတ်တွေဆိုတာဘာလို့ဆိုလို့။ဘယ်မှာတောင်ဆန်းတာလဲဆိုတာလုံးနေတယ်နတ်။ဟုတ်ပြီ။လုံးနေတဲ့နတ်တွေတော့တတနာလုံးကနတ်လာတာ။ဖြတ်ဆိုဒီဘဝတဘဝရောက်လာတယ်ဆိုဒါတွေမြင်လိုက်ရင်ပြန်တော့ချင်တာ။ဒါကကျမတို့ကျမတို့မင်းတို့ကငတ်တေနဲ့လာခဲ့တော့တန်းရသေးတယ်ကအနာကွာတရားဝင်ညင်လိုက်တဲ့အခါကျတော့ငတ်ကနာနောက်ဆက်လို့ချင်တယ်မဟုတ်ဘူးအဲ့ဒါန
ာဗျာရပွင့်လာတယ်ဒီနာကမင်းတို့ကတော့ကျင်တဲ့ဘုသူချင်းဟောတာတော့ဆရာရက်တယ်စိတ်နဲ့ရောထားတယ်ရက်တယ်နာရဒီနာနေပြီးတန်ပေါ်တယ်ဘုရားဇမတ်နှလုံးသားမှာသွားမကောင်းနဲ့သွားတော့ပြေးခြင်းလေးပြေးလိမ့်မယ်ငါဟောတယ်သဘောပါသွားမလာမကောင်းနဲ့သွားတယ်အဲပြေးခြင်းလေးပြေးလိမ့်မယ်ဆိုတာရေချာကမင်းတို့နှိပ်စာလည်းမခံရပါဘူးဒုက္ခလည်းမခံရပါနဲ့အတ္တလည်းဆံတော့မတင်ပါနဲ့ဟုတ်တယ်အာရဒ္ဓအနာကင်းတယ်လို့မထင်လိုက်ပါဘူးအဘေကဘင်းမရှိဘူးလို့မထင်လိုက်ပါနဲ့တိစ္ဆာမင်းတို့နှလုံးသားမှာပြီကြလားမင်းတို့ဟောဒီတဏှာနဲ့လာခံလိုက်လို့ချင်းဟောဒီခန္ဓာရဘောပြခြင်းဆိုသွားလိမ့်မယ်ဟုတ်မသွားဘူးမသိကြဘူးအဲ့ဒါခင်ဗျားတို့ဘယ်အပ်တာလဲအကြောင်းဒီနေ့တောင်းခင်ဗျားတို့ကတသံဉာဏ်မှတ်သေးတာပြီဒီဘဝလာတဲ့ကဒါတွေတွေ့တယ်လားတွေ့တာတော့ချင်တယ်ဘာကြံဥပြတ်ပြီးပဲထွက်လာတယ်။ဘယ်နဲ့ချက်ပါလဲ။ရှင်းတယ်။အဲ့ဒါသံဃာကမတော်ကောင်းဘူးလို့ပြောတယ်ခင်ဗျာ။မင်းတို့ကမတွေ့ကြတော့ခုမင်းတို့ငါနဲ့တွေ့တယ်။ဟုတ်တယ်။မင်းတို့ခန္ဓာမှာရှိတဲ့သံဃာတက္ကနာဆိုတာကာယမနဆိုတာတကုံလေးပြန်ကောင်းခု။အာရုံသွားဆိုရဲသူနဲ့သားချာတဲ့တွေတွေ့လိုက်ရင်ကုံမှာပေါ့။ကုံသူကသက္ကာယနာတောဒနာကာဏနာသေဝယနာဟုတ်လား။ကာယနာဆိုတော့ရုပ်ကဆံရီကုံတော့မယ်။မနာရမဆိုစေသိက္ခာကုန်သွားပြီခန္ဓာငါးပါးပြန်ကြကြအဲ့တော့ဒီဥစ္စာကိုယ်ခန္ဓာကိုအနိစ္စဒုက္ခအနတ္တဟုတ်လားအဘယဒီလိုဘေးမရှိဘူးလို့မတန်းလိုက်ပါနဲ့ဒါဘေးတော့မျိုးပဲခေမဘင်းဘင်းနဲ့အဘယဘေးနဲ့ဘယ်တော့မှမလွတ်နိုင်ဘူးလို့မင်းတို့ဥစ္စာဥပဒ်တယ်ဉာဏ်ဉာဏ်နဲ့ကံနဲ့ရှိကြည့်ရလေရှင်တရားတွေတောက်ဖြစ်နေပြီလေမသိရတဲ့တဏှာချုပ်တယ်တဏှာချုပ်တယ်ခန္ဓာချုပ်တယ်ခန္ဓာချုပ်ရင်ဒါကြီးကလည်းချုပ်ရမယ်ခင်ဗျားတို့ဒါကမရရုံကတွေ့ရမှာခုခန္ဓာကြီးကိုအရဲ့ဝိကြီးစိတ်နဲ့ရောထားတယ်အရဲ့တမျိုးရင်းတောက်တဲ့တောက်တာဟောဒီကဏ္ဍနဲ့ဒီနှောင်းညမှာဒီတဏှာနဲ့တောက်ဒီတဏှာနဲ့တောက်တော့ဒီခန္ဓာကြီးရဒီခန္ဓာကြီးရဒီကြီးရရမ်းလာစမှာတာကျန်ချူအမှန်ဆက်တယ်သမတနာတော့ကိုကိုကိုသုံးတတ်တယ်တော့ကိုကိုကိုသုံးတတ်တယ်ဆိုတာတောင်းပြီးကြချင်းနရမဟာဆိုလို့ဆိုတာဟောဒီနေ့လုံးမအားကိုနေနေနာအားကိုတော့ကြဒီနေ့ကောင်းနေအားကိုဒီလျာပဲစားကောင်းတယ်သူ့ကအားကိုဒီကိုကြီးကိုကျမ်းမှာတော့အာကုန်ဒီစိတ်ကလေးပဲအကျန်ဒီကောင်းတယ်အာကုန်ဆိုတော့ခင်ဗျားရဲ့အရေးကြီးတာလေဒီမှာရောက်တာကတဏှာရဲ့မိုးရုံရဲ့ကိုယ်စိတ်နဲ့ရောက်တာလေဒီမှာခင်ဗျားစိတ်နဲ့ရောက်တာလေရဖြစ်တော့ခင်ဗျားရဲ့ကဏ္ဍနဲ့တောက်တယ်မတောက်ဘူးတောက်ဘူးလားကဏ္ဍနဲ့တော့လို့ရှင်ကဏ္ဍကခံလိုက်ရတယ်နာရကဏ္ဍမလားဘူးနာရကဏ္ဍလို့နာရတဲ့ဝေကြီးကခင်ဗျားရဲ့ရုံးကန်ဆက်လို့ရပါတော်တော်ကြောင့်လုံးဆိုလို့ရှင်ပြန်လို့ဘုရားနဲ့ကရပြောနေတယ်ဘုရားတရားကဘုရားကမကောင်းတာမကောင်းတယ်ဆိုတာအကျဉ်းကြီးတဲ့အနတ်ကအကျဉ်းတော့သူကလာတဲ့အချိန်ကတဘောကအနတ်ပြေပြီးလာခဲ့တဲ့ဘဝမရှိဘူးသာခင်တို့ဘဝကဘဝဝိသေးတဲ့ဘုရားမိခင်တို့ဘဝသေးတဲ့ဘုရားရှိချာလို့တော်တော့ပြီဆိုပြီးဒီကရနေတဲ့ပုဂ္ဂိုလ်ကြီးတွေခင်တို့တော်တော့ပြီဆိုတဲ့ဘဝဝိသေးတဲ့မကောင်းများခင်တို့ကိုယ်ဝိရတာမျိုးလေးဒါနဲ့ပို့ပြီးပို့ရမပို့ဘူးငါမသာရပေါ်နေရမှာဘာလို့မှဆိုသွားတယ်ရစ်ပြီဒါဆိုဒီငါငါမသာသေးတာဒီငါနဲ့ဆိုနောက်မှပို့ရချင်းချင်းလိုက်မယ်ဆိုတော့ငါလည်းဘာသာနဲ့ဒီလိုလေးဟုတ်လားအဲ့ဒါတက္ကံမြာရင်းငါလာတယ်ဆိုဒီတော့မားရည်တော့ဒီမင်းဒီကောင်မားနဲ့ဒီကနားနဲ့ရောက်ဒီနှလုံးသားမားနဲ့တရားပဲဒီကနားနဲ့ပါဒီကနာနဲ့တပတိကနာရဒီကနာရဒီလိုပဲ။ဒါကြောင့်ဘုရားတရားရှင်ကြီးကဆက်သုံးဝင်အယုံမြင့်မကွာ။ခမောဥဒ္ဒနဲ့အယုံပုံပြီးသူ့ထားတယ်။မဖြစ်နေတဲ့အယုံတခါတည်းကနဲ့သင်ပြီးထားမယ်။ညာနဲ့ဖြန့်ပြီးထားမယ်။ဆက်သုံးဝင်မြင့်ဆက်သုံးမယ်။ဆက်သုံးမယ်။ဆက်သုံးမယ်ဒီကနာပဲ။အဲဒီကနာလေးတင်လေးရဲ့ဖြစ်ဖြစ်တောင်းတာဆိုတော့ဒီကနာပဲ။လူတယောက်ရယ်ဘုံဘုံကတာရှိတယ်ဘာမှမလာဘူးဆရာကြအဲ့ဒါတခါ
ဖြစ်ရှိရလို့မဝကိုကိုကျွန်တော်မဝပဲနဲ့ပြေးခဲ့တယ်ဘွာ
်ဘယ်ဘဝမှာကိုယ်ကိုယ်ကျန်လို့ကျန်လို့ဝါပြီးသေးတဲ့ဘဝရရှိတယ်ဒီမှာရှိရတာပဲသူတင်လို့ကျန်တဲ့ဘဝရကျန်တဲ့ဒီမှာရှိရတယ်ဥပ္ပါဒိပြပြချောအာဇီရောကြောင့်လည်းပါမလို့ဘူးဘယ်ရောက်ရကြတော့ဒီဘဝလုံးကိုဒုက္ခနာဘူးခင်ဗျာတော့တော့လို့ကျန်ဒီလိုပဲတခါဒီကိုတဏှာနဲ့တောက်တာတဏှာနဲ့တောက်လို့ရှင်ခန္ဓာကရအောင်ခန္ဓာရဲ့ဒီဘဝဒီဘဝဝင်အောင်ပါပဲဆိုတော့သိကြတာအဲ့ဒီလိုရှိတာကြတာကွာငါဘုရားကဒီနာမှာငင်းတို့ကဲတင်တယ်ကဲတင်တယ်ဆိုညာတယ်ငင်းတို့ငတ်နေတာဘဝမတော့နဲ့တောက်လို့ရှိရင်ဥပြတ်ပြီးကြတာငင်းတို့ဒီသေးသေးကခင်းလိုက်မယ်ငါတော့ငါပွန့်လာတာဒီကျိုးမှာဘုရားကငတ်တယ်ဆိုကွာပေါ့လားပဲကျန်တာဘုရားကဘုရားကငါအကောင်းကောင်းမှဆိုဘုရားကငါအတော့မှမဆိုတော့တော့တယ်ကနေတော့ဘာနဲ့ဟောဒီတဏ္ဍာနဲ့တော့ဒီဘိယတတ္တာလို့ဆိုအကြောင်းကျုံဆက်နေတယ်ဒီတဏ္ဍာနဲ့တော့တဏ္ဍာရစ္ဆေဘောရာဝဏ္ဏရစ္ဆေကံကမောရစ္ဆေဇာတိဆိုတဲ့ခန္ဓာငါးပါးလာမလားဘူးလားဇာတိရစ္ဆေဇာမန္တရဆိုတာပြေလို့တော့ပေါ့အဲ့ဒါကြောင့်ခင်ဗျားတို့ဟောဗျာဒီကဆောင်းနေနော်ဟေးဘုရားကငါဟောရတယ်အရင်နဲ့ရောအသေးနဲ့ရောခဲ့တယ်အရက်ဒီကွာသွားမှမတော့ဘူးမင်းဆင်ရလိုက်ငါငါတန်းသွားပြီမတော့ဘူးတော့လို့ရှိရင်မင်းတောက်တဲ့ကနာလာရင်ဒီကနာနဲ့မင်းတောက်ရင်ဒီခန္ဓာရတယ်ဒီခန္ဓာရတယ်ဒီဒီဘုံရတယ်ဘောပါဒါကြင်တို့ဝိပဿနာအချက်ချင်းနဲ့ဒီလိုထင်နေပေးတယ်ဘယ်လိုကြောင့်တောက်ခဲ့ကြလုံးဒါကဒါကိုဒုက္ခလာဆိုနှိစ္စတင်လို့ခင်ပြတာဘူးဒုက္ခတင်လို့ခင်ပြခင်တယ်ဆိုတော့တော့အတ္တတင်လို့ခင်ဟုတ်လားအဘယတင်လို့ခင်တယ်ခေမတင်လို့ပြီးမရှိဘူးတင်လို့ခင်တယ်ဆင်းရဲတော့ဒီကျမှာခင်များတို့ဒီလိုရက်တည်းအစိမ့်နေရောက်တဲ့ရက်တည်းဖြစ်တော့ဘုရားကဒါလေးဟောတာအနိစ္စလို့လောက်ကွာဒုက္ခလို့လောက်ကွာအနတ္တလို့လောက်ကွာဟုတ်လားဘယ်ရလို့ပါကွာနော်ကဲဒီလိုမင်းတို့ဝိပဿနာရှုပေးပါလို့ဆရာတင်ကုန်တယ်ဒီလိုသူဝိပဿနာရှုပေးကြပါဟုတ်ပါလားပေါ့သမဏကနာပုဂ္ဂိုလ်မှတ်ပါတယ်ကျမ်းစာတုံးတတ်တော့မှဖူပရိစ္ဆာဝိပဿနာပါသွားတယ်အလုပ်လုပ်ကုန်ဒီကနေ့နှလုံးသားထဲလုပ်ပါကွာဆရာပြောတာတောက်ဖြစ်သေးရဲ့တဏှာနဲ့တောက်ဖြစ်သေးရဲ့မကဘူးလေရှင်ခန္ဓာလာအောင်ခန္ဓာမှာဟိုဘက်တွေပါပါဟိုဘက်တွေပဲချက်တင်မသိဘူးအဲ့တော့ဘုရားဝင်ရင်ကြာဘုရားဥပဒနာရှိပါဆိုတော့ဆက်တင်ဉာဏ်များဟောခဲ့ပါတော့မယ်ရှင်ဘာမှကနာပဲပြန်ပြရတာပေါ်ပါဘာမေးလိုက်ရင်ခန္ဓာတွေရှိတယ်ရှိတယ်ဟောတာကကျေးဇူးတော်ရှင်ဂုဏန္တဆိုတော့ဆက်ဟောတာမတော့နဲ့တဏှာနဲ့မတော့ဘူးဟောဒီဘိယသတ္တတွေကိုတဏှာနဲ့မတော့ဘူးကွာတဏှာနဲ့မတော့ဘူးမတော့ဘူးဆိုတော့ရှင်းပြရမယ်ဆိုတော့ဒါကိုအနိစ္စလို့ရှိဒုက္ခလို့ရှိအနတ္တလို့ရှိတော့ကြဘဝလို့ရှိနော်ဘဝကလို့ရှိလိုက်ဆိုလို့ရှိရင်ဖြင်းတဲ့ရှိရဲ့ဒီနေရာကညာနဲ့ဒီရောက်လာညာနဲ့ဒီရောက်ညာရင်ရောက်တဲ့အခါကျဒီတဏှာကတောက်ဖြစ်တယ်။မတောက်ဘူး။မတောက်လို့ဒီကံတာလူလုံးနေတယ်။မလုံးနိုင်တဲ့ဒီတရားမရဏပေါ်ရငိမ့်။ငိမ့်နေတာ။သဘောပါ။ဒါဖြင့်ဘုရားရှင်ဗုဒ္ဓမြတ်ဒီကနေပြီးကျွတ်ကမတောက်ဖြစ်တဲ့မိုက်ကငါးပါးနဲ့ဒီကနေပြီးကျွတ်ကရှင်းဥပဒနာမဲ့ရှုပေးဖို့။ဒါနဲ့ကျွတ်ကကျွတ်ယောနိတော်မနီကာလဖြစ်ကြတာ။ဘုရားကကန့်ွက်လို့လား။ကျွတ်တို့ရောရမ်းပါသက်သာနေရာလုံးမှာတွေ့ရတွေ့ရခဏခဏပဲဘဝတနာဘဝတနာဆိုရင်ပြိတိဘဝဉာဏ်ရဲ့ဆက်ချက်ဘဝမနှောရတဲ့ဘဝဉာဏ်ကလောဘတို့ဆက်ထားလာမောင်းခရရပြိတိနေနေလဲပြိတိသိလို့ပြီးရဘဝဉာဏ်ရဲ့ဆက်ချက်ကလာပြီးတော့မနှောရတဲ့ဉာဏ်ရဲ့ဆက်လာပြီးဘဝဉာဏ်ရဲ့လောဘကလာတော့ဘယ်ကနေရောင်းရတော်မူကြတာအရင်လာတာဟိုအာရမိတော်မူကြတာအရင်မလာဘူးလားအဲ့ဒါရောက်ကြည့်တဲ့အခါကျရမှာဩတပံတရားလုံးကလာတာဒီဘုရား
Adian kan berjalan sama semua orang. Bagus. Ya, adian kan berjalan. Makan kau. Ya, jangan orang yang berjalan berjalan berjalan. Makan kau. Tangan kau makan apa? Kau makan apa? Kami makan apa? Mimi makan apa? Tukar berapa? Eh, di hutan saya mai jumpa ubiak dewi sekarang. Bawa dia mai. Tanahnya di dalam, tanahnya kalau cinta nabi saya. Anak kanda, uri kanda yang, uri kanda yang dia mana mal, balik mana sura, balik uri lagi, madal, madal yang madai balik, mana madal dia ni, buat nasi, madal dia ni, danan dia ni, siapa, dihari u, danan dia ni ada lagi siapa, mana, kalau ni mau bi, danan dia ni ada lagi siapa, apa, apa yang dia kena ngapa ya, yang ni, buat dia buat, mana buat, macam mana mula, tu. Yakuan ada kan, kemana tu? Di mana? Pulau sama anak jiwu. Abang mama dulu, hei, kamu tahu? Tahu ni siapa? Si mandi kat sini ya. Tahu. Doa si mandi kat. Tahu. Mana ada si mandi kat? Tahu. Mana ada? Wuuu, le. Sekarang ada siapa? Anak mandi kat. Anak mandi kat? Macam mana? Kenapa? Macam mana siapa? Di tengah siapa? Di tengah kemana ni siapa? Rupa nak ke arah Randi Rokal. ไปอ่ะนะชื่อไปจังเสียมชื่อไปได้แค่จะไปเสียมชื่อล่ะอ่ะอยู่ได้จ้ะล่ะที่ทุกจองกองกองปิดนี่ล่ะล่ะทุกจองกองกองปิดนี่ล่ะอุปัตตนะขอได้ตัวนี้จะเดียวกองกองปิดอุปัตตนะเพิ่มไปตัวทุกข์เดียวกองกองปิดอนัตตะเดียวกองกองปิดเบยะเดียวกองกองปิดเอ้ย ดีเราก็ดีอะไรก็มันดีเนาะอุบัติเหตุเอ้ยทําไมอะไรดีง่ายจังเนี่ยเสียอะไรที่ธรรมะธรรมะตรงนี้ดีง่ายจังไปดูเฮาเอ้ยเลยทําไมอะไรชุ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 ไปเลยสิเพียงเนี่ยเฮาดิตะนาไปบ่าดันชุอะต้องมาเลยล่ะไม่ต้องเปล่าล่ะไม่ต้องเปล่าเลยสิเพียงเนี่ยตอนนี้คิดว่าไม่ต้องเปล่าสักกูจ้ะเฮาดิมาเตียนลึกแก่เล็ดแต่ตะนาแล้วมะล่ะเตียนตัวน่ะขันธ์ 5 ก็ มะลาเตียนนี่ขณะนั้นก็ละไปเช่นตู้แท้กว่าแล้วนะซื้อเตียนเอาไปเลยสารมรณะล่ะดิมะลาแล้วรู้สรเอามากันมากันแล้วอย่างนั้นได้เช่นแล้วก็ต้องการจะปฏิลงมาด้วยปฏิลงมาต้องได้พอมั้ยปฏิลงมาต้องได้แก่ขาจะรู้สิเช่นเนี่ยแล้วแต่ยังจะอยู่ทุกข์ก็พาลงขึ้นจะได้นี่แก่ว่า เสกุตตะกามาชีวะกายะมนะสุเรสุไลปังคุตตะธรรมะสังฆะธรรมะเนี่ยก้องเลยเลยเช่นเนาะขณะงาไปอยู่มันเปียไปอ่ะตังเนี่ยสาธุไตไม่ก้องมาหูสุเลยเช่นเนี่ยอิสระก็ทอดไปนะก้องมีล่ะเพิ่นถ้าอยู่รู้ก็ได้ชื่อเลยเช่นเนี่ยปัสสาระไม่ต้องสุล่ะไม่ต้องสุเลยแต่ตัวอนิจจังตัวก็ไม่กลับสุเรตีได้เอาล่ะ ตัวแกขนาดจะได้ยินกันซะนะดันดาเนี่ยตัวแกทุกข์ทุกข์ทุกข์ไม่กระเทศทุกข์ไม่กระเทศทุกข์สมุทัยทุกข์ทุกข์นิโรธเสร็จตัวบ่าอ๋อตัวบ่าทุกข์ทุกข์ทุกข์นี่แหละตัวบ่าตัวบ่าทุกข์ทุกข์นี่ขณะนี้ว่าเสียมันน่ะชุบยิงตัวละเสียเลยไปก่อนบ่ก็ไปก่อนบ่ก็ไปก่อนใช่แล้วโหเด้ดิอ่ะ อะไรก็มันนี่จ๋าแล้วมันก็ได้เข้ามาได้ต้องมาแล้วสุบิตุตอกกูงากูงาเอาซะแล้วตึ้งไปตะบะเนี่ยงากูงาเอาซะแล้วตึ้งไปเลยขาจะเลยเช่นงากูงาเอาซะตึ้งไปเลยขาจะเอาดิขนาดนั้นตอกไปขนาดนี้เนี่ยไม่ตอกครับขนาดนี้เนี่ยก็ได้ขาจะแล้วขนาดนี้ก็แล้วตัวนั้นก็อุริผิดเลยคนน่ะเกลอแกขนาดงาก็ไม่ได้ขนาดงาก็ได้อุบัติก็ได้ ดาเนี่ยตั้งแต่มาตนาเนี่ยก็ได้ประมาณขนาดใหญ่อุบัติภพเนี่ยมาตั้งแต่ปุ๊บมาตนาเตโลอุบัติภพเนี่ยขนาดใหญ่อุบัติภพเนี่ยไม่รู้ล่ะดาเนี่ยขนาดรู้มาเวรีก็ได้ไปได้อุบัติภพอะไรลงมาก็แค่ไม่มีชื่อใช่มั้ยทําไมจะยากดาเนี่ยตั้งแต่มาแล้วรู้ตัวเวรเมื่อไหร่อ่ะ Pohon, pohon, pohon. Nampak ya? Di sana, di sana. Kau tengok, di sana, di sana.
Well, wait a second. When are you sick in it? What about my week? Shannon. I see now you're at it. The year goes on my week. Why is every guy in my room? Not on my other way. Shannon. Is every guy in my room? ငါကငါတင်ပေးတယ်ဆိုတော့ဘာလဲ။အားကြီးကနားလည်းလည်းဒီကနေ့ရတယ်။ဒီကနေ့ရရင်လည်းဝင်းတယ်ဘာကိုကိုကြီးမှာ။ဟုတ်လား။ကြိုင်းဆရာဘွားနာလိုက်ခါဗျာ။ဘာမတော်နေရေးလို့ဗျာပြောနေရပြောတာက။ဘုရားမိုက်။ဘာမင်း။အနေချာလေးရှိပါကွာ။ထုတ်ခါလေးရှိပါကွာ။နတ်တာလေးရှိပါကွာ။ ကျူးလိုက်ရခဲ့ကြတဲ့ရှင်တဲ့ဘုရားပဲလို့ဆိုတော့သင်လေးရမခင်နိုင်မှာပဲဟုတ်လားဒါပြန်ဘုရားတွေကဒုက္ခသစ္စာဟုတ်လားဒီမှာဒေယမန်ကြီးကဒုက္ခသစ္စာအင်းဒေယသမုဒယဝိရဒ္ဓအာအာဒီကခန္ဓာနဲ့ဇာခန္ဓာနဲ့ဇာခန္ဓာဆက်ကြတယ်နေရတယ်ဒီမှာဒီလိုဒါဒါဘုရားကဒီနာစောင့်ပြောနေလို့နော် မတော့မတော့မတော့ဆောင်ပြောနေလို့ခင်ဗျားငါ့ရတနာရင်းနဲ့သေးလာတယ်ဘောဘောမြတ်စွာဘုရားတော့တွေ့ရတယ်စားရမှာပေါ့ငငယ်ရေကြကြီးလာတယ်ဟုတ်ပါဘူးသဘောကျတယ်ငငယ်ရေကြဆိုတော့ဒါကနာစားလေးစားနေမှာဆွဲမြတ်ရှိမြတ်အတင်းဆင်းကြီးတောင်းကြလာတယ်နေနေရေရေဒီတိုင်းနေခင်ဗျားရေရောက်ရမှာဟိုမှာကိုယ်ကြိတ်ခံနေဖြစ်တယ်ဒီကျောင်းရင်းနဲ့ခင်နေတာ ကျက်ကျက်လေးပြန်နေတော့ကျမလေးနဲ့ငါ့ကိုယ်ငါ့ကိုယ်လာတဲ့ခါကျတော့ဒီမှာပြတ်ဆက်ပါဘူးဘုရားနေတဲ့ပြေချောပဲအားကြီးတော့ကြောင့်ဖြစ်မြင်ခဲ့ဘူးလားသူပါဘယ်တော့ရနေရတော့ဒီမှာပြတ်တာကိုအစိမ်းရရောက်တာပဲပြောပြမယ်ဒီမှာမရှိလို့ရှင်းခင်ခင်ဗျားတို့ဟိုဘက်က ဒီကနာမလာလို့ဒီကနာဘုဝတ်တွေပဲလုပ်ပါတယ်ဆိုတော့သူတောင်းရအောင်မတော့ဘူးမတော့ဘူးဒီဒါလေးဆောင်းလို့ရှိရင်ကျွန်တော်ကတဏှာနဲ့ဒီကနာ
တဏှာတွေကလုံးပေါ်မှာဒီနေရာမှာကံနေဖြစ်တာလားဘုရားနဲ့ဖြစ်ကံနဲ့ဖြစ်ဒီလိုဖြစ်ရင်ကျန်တဲ့ကူကလာတော့မလာပါနဲ့ဆိုအဲ့တော့ဓမ္မနေတတ်တာလာတော့မလာဘူးလေအဲ့ဒါကြောင့်ဟဲ့လို့ဆရာလွတ်ချင်တယ်ပြီးတော့ကံနဲ့ဝါနဲ့မဆိုင်ရပါဘူးဘုရားတွေကမနှောကျင်တော့ပါဒါကြောင့်ဒီလိုခရီးတွေ့ရင်စတောင်းဒီမောင်ဆန်းနဲ့ဆိုးလိုက်ကြတယ်ခင်ဗျာကြည့်တယ်တမန်။ဟုတ်ရဲ့လေတဲ့ဒီကောင်ကဘယ်ရသေးနိုင်လဲဆိုတာကွာ။ဘယ်ရတမ်းမဖြစ်ဘူး။ဟောတာမပါရင်ဒါမဖြစ်ဘူးပြော။ဒါဝိဓမ္မနာနာရဲ့ဒီနမှာတော့တော့ဘူးဒါမဖြစ်ဘူးလို့ပြော။ဒါတော့ဒီဖြစ်လို့မဲလို့ပြော။နည်းချစ်တောင်းလို့ဘယ်သွားရဲ့တိုင်းနည်း။ပေါ်လာ။မင်းတို့ကတော့ပေါ်ပဲ။ပေါ်လာ။မင်းတို့ဒီကောင်ကြီးသွားသွားပြီးကြလာတော့ရမပြေဘူးလို့ဘုရားပြဆုံးတော့လို့လို့ကျန်ရကြတာဘုရားဒါမှမဟုတ်ရင်ဒါမတူဘူးဟုတ်လားဒါတော့လို့ရှင်ဒါတွေ့အဲ့ဒါငါကတော့မကောင်းလို့ပြောတဲ့ဆိုအစိမ့်ရရတဲ့ရက်တွေမင်းတို့ကလို့ရှင်မသေးတော့မလားကသေတော့သေရမယ်ငါဟုတ်တယ်ဆန္ဒမင်းတို့ကဒါတော့ောက်တယ်ဒါတော့မလို့ရှင်မနာတတ်နိုင်ဘူးရှင်းမလားဘုရားဒါမဲကမင်းတို့ဒါမှမဲနေတာမဟုတ်တော့ဘူးမာယာပြောမှာပဲရှင်းမလားအဲ့ဒါဘယ်လိုဆရာကနဲ့သိဘူးဘူးကဟမ်ဒီဟောင်းမတော့ဒါမရဘူးသဘောပါလားဉာဏ်ရည်တော့မယ်လို့ရှင်ခင်ဗျာဒါလို့ပြောတာဒါပဲဒီလိုမရအဲ့ဒါကငါတို့ကလေရှေ့ရတယ်လေကအလွန်ဆုတ်တယ်လေတဏှာလေးမပါလို့ရှင်ဘယ်လမ်းမတော်မရှိတဏှာမှဘယ်လမ်းမတော်မရှိဘယ်တဏှာလေးဒီကတဏှာမှဘယ်လမ်းမတော်မရှိဘူးဆိုတော့အနာလည်းနဲ့ရမှာခင်ဗျားတို့ဇနေမိပါတယ်ဒီ။အင်းဒီကနေ့အင်္ဂါချမ်းမယ်ဆိုရဲကခင်ဗျားရှိတဲ့လမ်းနဲ့ခင်ဗျားမရှိတဲ့လမ်းနဲ့အင်းဘယ်မှာနေသွားမလဲ။ဥပ္ပယနဲ့မင်းညာသွားရအောင်ခင်ဗျားရှိတဲ့လမ်းနဲ့သွား။ဟုတ်ကဲ့လေ။ဒေါ်လာနဲ့မြေလမ်းကြီးရရှိတဲ့လမ်းနဲ့ကြီးရမရှိတဲ့လမ်းဘယ်လမ်းကပေါ့မသိဘူးကြာ။ကြီးရရှိတယ်။အင်းတခါအဲ့ဒီခင်ဗျားတို့ကကြံပြီးသူဘာမပေါက်ရဘူးသွားလို့မဖြစ်ဘူး။ဟမ်ဒီအရင်မကောင်းမနေရလို့ရှင်ဗတိခန္ဓာရက်သွားလို့ဖြစ်ဘဝနဲ့ပြန်လာတယ်သဘောရတယ်ဒါကြောင့်ပရိဝိဇ္ဇာတဏှာသာနာတော့တဏှာပရိဝိဇ္ဇာတော့ပေါ်တိုင်းပေါ်တိုင်းကြည့်လို့ရှင်ကိစ္စအကြောင်းမြင်မရှိတဲ့နေကလက်ပိရတယ်တဏှာပေါ်လာရင်ပေါ်လာတယ်ကုမခေနမလို့ကုမခေနမလို့ကုမခေနမလို့ပြုတယ်အများကတော့မနေနေပါရဲ့ဒီကောင်ဥပဒနာမလို့ပါသူလာတဲ့နာရီနဲ့သိနေနေခင်ဗျာ။ဟုတ်ကြ။သူလာတဲ့နာရီနဲ့တော့ဥရောခင်ဗျားတို့ကသူကောင်းမှုရန်ဆွဲလဲပြီးထောင်းထုတ်ကျင်းနေမှာ။မှားဘူး။ဟောမှာ။မိရိကမှာနေတော့ရင်းပေကနေမှာအတော်မဆုံးဘူးလား။ဒါကလည်းဘယ်ကမိဘရောက်ဖို့မရောက်ဖို့ဒုက္ခဆက်တင်ရင်းဖို့မငင်းတော့ဘူး။ပေးနိုင်လားယူနိုင်လားကိုယ်တောက်မှုမပေါက်မှုပေါ်မှာပြီးနေကြတာဒါကသူ့ရဲ့ကြည်တရားပါပါတောက်မှုမပေါက်မှုပေါ်မှာဒီနေကြတယ်ဘာလဲပေါက်မှုမပေါက်မှုပေါ်မှာပြီးနေတယ်ဆိုတော့ဒီခန္ဓာပေါ်မှာဝိပဿနာရှုမှုမရှုမှုပေါ်မှာပြီးလာမရှုမြင်ပေါက်တော့ရှုမြင်မပေါက်ပေါ်ဘူးလားမရှုမြင်ပေါက်တယ်တခါမပေါက်တော့မရှုမြင်လို့ရှင်ပြဲအာရုံနေတာကဒီတရားခါခါရတဏှာလမ်းကတဏှာလမ်းခန္ဓာလမ်းမှာတဏှာလမ်းဇာတိတရားမရဏ။ဘယ်မကောင်းဘူးဆိုတော့ဒီတရားခါခါဒီရခါခါဟုတ်တော့ဘူး။အစ်ထေကာဏဘိယမာနဘိယတိဆိုတော့ဆက်သူဖြစ်တဲ့စီပြ။ဘောကြ။ဘာလို့ပြန်ဒိဋ္ဌိနဲ့ဒုက္ခကြလိုက်မလဲ။ဆက်လို့ကဘိယိဗံခါခါဤပန်းဆိုပေါက်တာကိုခေါ်တယ်။ဒီမှာအစ်ထေကာဏဥပိ္ပဇမနာဥပိ္ပဇိညုဇမနာညုဇိဒါပေါက်တာကိုခေါ်တယ်။ဒါကြောင့်ဒီကနာလိုင်းဒီကနာဒါတော့လို့ရှင်ဒီခန္ဓာလားဒီကနာလားဒီလိုပဲဟုတ်ပဲကျုပ်နဲ့လွတ်ပါလွတ်ပါမလွတ်ဘူးဆိုတော့ပြတ်တယ်ပါဠိပြန်ရတာညောရပါဠိပြန်ရနားလားဇကုလကဘိယိတံအိထေသာဒနာဘိယမနာဘိတိဆိုတော့တောင်းနေရအမကောင်းနေတာပယ်ဆရတ်တာမတောင်းနိုင်ဆိုတော့ရှုဆိုမတောင်းနိုင်ဆိုတော့သဘောကျတယ်ပါရိယကြည့်ပါဒါအနိစ္စတော်လို့ရှိလိုက်ပါဒ
ဒုက္ခတော်လို့ရှိတယ်အနတ္တတော်လို့ရှိတယ်ဘာရောတာတော်လို့ရှိတယ်ဘာဘုရားတော်လို့ရှိလိုက်ခဏဆိုတော့တောက်နေတာမလောက်နိုင်ဘူးအမလောက်နိုင်ရင်ဒီလိုရှိလိုက်တော့ဒုက္ခနိစ္စဒုက္ခမိတ်ကဖြစ်ဘူးအဲ့တော့တောက်လို့ရတာအသေးတယ်ဘုရားဆိုတော့ပေရတဲ့ခန္ဓာကြီးပေါ်သေးရဲ့မပေါ်တော့ဆက်ပြီးအကျိုးပါလိမ့်မယ်မဟုတ်တော့ဘူးရင်ကျိုးတော့တဲ့ဘောရဒီပြစ်တည်လာတာပဲ။ဒီတဲ့ဒါဘုတဏှာနဲ့မြုံနေတဲ့တော့မြင်ရမယ့်လေဒီခန္ဓာကဝိကန္နာလို့ဘဝတည်းပဲတွေ့ရတယ်။ကျန်။ဒါကြောင့်ဘုရားကငါ့ကွက်လာတာမင်းတို့တော့ဘာမှမတော့ဘူးကံတော်ဘောပါ။ဟောတော့မင်းတို့အာရမရခန္ဓာလေဘုံမင်းတို့ကျန်မှုကျန်မှုကျန်တာဟုတ်တယ်။ငါကောက်တော့မလို့ကွက်လာတာမင်းတို့ကတော့ဘာမှရသေးတယ်အမှတ်တမ်းတွေ့ရတော့ဘူး။ကျန်တယ်။ဒါနဲ့တွေ့ရတာတော့မိအောင်လို့ဘုရားပွင့်တာ။ဒါဘုရားပွင့်တာဒီသေချာရှင်းတဲ့ဒိဋ္ဌာနေရငုတ်တော့မောရေရ။ဟုတ်လား။သူလုပ်တယ်သူမကောင်းမိတယ်လို့မကောင်းမှုပါနေ။သူတွေလုပ်တယ်လို့မသေးပါသေးနဲ့။ဟုတ်လား။သူနေရတယ်ဘုရားပဲ။ဘုရားပြပါသေးဆိုတော့ရေကျဲအကြီးစားနဲ့လာတာမဟုတ်လား။ရေကျဲအကြီးစားနဲ့လာတော့ဘူး။ဒီကဘုရားရှင်တွေကတွေ့ရကိုခင်မယ်တွေ့ရကိုမှန်မယ်ဆိုတဲ့စိတ်ကလည်းကျွန်တော်တို့သိစိတ်မပိညာများတော့ဒါကတော့ပေါ့နေတာများရှင်းအဲ့တော့ကြားရမတော့ပါနဲ့ပေါ့မင်းတို့ကတော့အနာမမသိဘူးခြားတာတစ်ခုပဲမသိရောထားတာလည်းနေတာစိတ်နဲ့ရောထားအနာတော့ပေါ့ပါပဲအမြင်တော့ပေါ့ပါပဲစိတ်ကပါဘာလို့သားနေကြရတာပါနိဗ္ဗာန်ကိုပါလာလို့ရှင်နိဗ္ဗာန်ကိုပါလို့ရှင်အတ္တရှိကြတယ်ဒိဋ္ဌိရှိပါဒိဋ္ဌိကိုဒီကံကနေမြုံပါတယ်ငါ့မှာမှမြုံတယ်မလာဘူးလားအဲ့ဒါဒီဒိဋ္ဌိဒီဥစ္စာရှိကောဒီကံကလာသိနေတယ်ရှိပါဘူးအဲ့ဒီလိုရှင်ပြေခင်ဗျားတွေဉာဏ်ကလည်းတော့မှငါထုတ်ရတယ်ငါကထုတ်ရတယ်ငါရတယ်သဘောပါအဲ့ဒါခင်ဗျားတို့အိမ်မှာဘာလုပ်နေကြကြတော့ဒီကံကဘာလုပ်နေတော့ဒီကမခွာနိုင်တာကရှင်းရသေးတဲ့အချိန်ပဲဒီစိတ်တွေကိုမျိုးနေတာ။ဒါနာနဲ့မျိုး။နာမရှိလို့ကျင်းရဲ့ဖြစ်ကုန်။ဟုတ်လား။ဒါကဒီအိမ်မှာမျိုးနေတယ်။ဒါနာနဲ့မျိုးနေ။အစိတ်တွေကိုဒါနာနဲ့ဒါနာနဲ့မျိုးရင်ဒါနာရောက်ပါပြန်ခန္ဓာပြန်။ခန္ဓာပြန်ပါတော့။အဲဝိသုဘဝင်ရ။ဆိုတော့ခင်ဗျားတို့အိမ်နေတာသူတို့ကမကြည့်ဘူး။အသိဉာဏ်ရတဲ့အရက်ဒီမျိုးနေလို့ဩသူ့ဒီဘောသူ့တွင်းဆိုရင်သူ့ဒီဘောသူ့တွင်းဘောကြဒါကြောင့်ရိစ္ဆာကိုဘုခန္ဓာလဲခင်ဗျားတို့ကအစိတ်တည်းရလို့အနိစ္စဒုက္ခနဲ့တူပေးသူ့ဘောကတော့ဖြစ်တယ်မရောက်တဲ့ကဏ္ဍချုပ်ကဏ္ဍချုပ်တော့ခန္ဓာချုပ်ခန္ဓာချုပ်တော့ဘုဘတူပါပဲဒါကြောင့်အလုပ်တွေပဲလုပ်ဖို့လုပ်တာဘာမှမပေါ့ဘူးပေါ့ပြီးတယ်ခင်ဗျမင်းတို့ဟုတ်ပါရဲ့ဘယ်လိုမှတောင်းမှမတောင်းဘူးအဲ့ဒါကတော့သူတောင်းမှမတောင်းဘူးပေါ့မပြီးကြမ်းလည်းဒီလိုပါပြီးပါဘူးဟုတ်ပြီလားအဲ့ဒါလေဘာမှလည်းမသူပြောတဲ့ကိုယ်စိတ်ကိုရှုဆိုတဲ့ဒီနေ့စိတ်ကမနာနာပါမနာနာကြတာမနာနာကြတာစိတ်ကိုပို့တယ်ဟုတ်လားစိတ်ကိုပြညာသာသူဆိုင်ရည်ကိုပါမလို့လို့သာသနာရိယစိတ်တွေပါနေရိယစိတ်ကြံပြီးဘုရားရှင်ကလည်းပေါ်လာလေကိုရှိချ။အဘကြီး။ရှိချလိုက်တဲ့အခါကျတော့စိတ်နဲ့စက်တယ်လာပြီးအကုန်ရုပ်တရားလေစိတ်လည်းရုပ်လည်းရုပ်လည်းစိတ်လည်းအဲဒီမှာရှိလိုက်လို့ချင်းပြီးခင်ဗျားတို့ဒီနိစ္စတောဒုက္ခတောရောဂတောမာလောကတောဘယတောနေတာခင်ဗျားတို့ကြိုက်ရတဲ့ခုနဲ့ချူး။ရှိလိုက်လို့ချင်းမတော့တဲ့မိုက်ကံပေါ်လာ။မိုက်ကံပေါ်လာရင်ဒီကနာသေးတယ်ခဏသိရင်ခဏဆုံးတယ်ဒါကသုခသစ္စာကောင်းတယ်။ဒုက္ခသစ္စာဒုက္ခသစ္စာမတော့တာလား။ဒုက္ခသစ္စာကအဲဒီကမလာတာကဒါသစ္စာလေးပါးဟောလိုက်တာပဲလေခင်ဗျာ။ရှင်းလား။ဒါဖြင့်လောကရောက်မှုမရောက်မှုဒီဥပဒနာရှုမှုမရှုမှုပေါ်မှာနေတယ်။ပေါ်လား။ပြတ်တော်တယ်